အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နာမည်ကကောင်းခန့်စင်ဖြစ်ပါတယ် ကျွန်တော်ကတော့ပိုင်းခံပဲဖြစ်ပါတယ် ကျွန်တော်တို့တငယ်ရင်းတွေရောဒီနေ့ BUC ကျောင်းသားကျောင်းသူတွေနဲ့ senior အကူမတွေကိုပျော်ရွှင်ကြမိကုန်းလေးလမ်းမေးသွားမှာဖြစ်ပါတယ် အားလုံးပဲကျွန်တော်တို့နဲ့အတူလိုက်ပါကြည့်ရှုပေးကြပါအောင်ခင်ဗျာအခုနာမည်လဲအခုတက်နေတဲ့အတန်းလေးတစ်ချက်လောက်မိတ်ဆက်ပေးပါဦး အခုကျွန်တော်နာမည်ကတော့တာအုံးမောင်ပါဟိုအခုတက်ရောက်နေတဲ့အတန်းကတော့ foundation level 2မှာ ဟုတ်ကဲ့တခုလောက်မေးချင်တာအခုကျောင်းနေပါရင်နောက်ကြဘူးလားဗျ နောက်ကြောက်ရယ် ဘရိုအဲ့လိုကျောင်းလောက်ကြရင်ဆရာမကို reason ဘယ်လိုပေးလဲ ကားလမ်းပိတ်နေလို့ reason ပေးတယ်ဒါပေမဲ့ကျွန်တော်လမ်းလျှောက်လာတယ် ဟိုမင်္ဂလာပါ မင်္ဂလာပါ မိကုန်းလေးနည်းနည်းမေးလို့ရလားမသိ လို့ရပါတယ် ဘူးဟိုအတမ်းမတက်ပဲနဲ့ရုပ်ရှင်ကြည့်တာ ဟုတ်ပါတယ်ရုပ်ရှင်ကြည့်တာကိုအတန်းနေပါရောလစ်ဘူးလားဗျအတွေ့အကြုံလေးလစ်ဘူးတဲ့ဆိုရင်အတွေ့အကြုံလေးချက်လောက်ပြောပြပါဦးဗျ လူဖူးပါတယ်တကယ်ချင်းနေနဲ့ပြင်သွားတော့ audience music light တို့ဒီမှာတော့ hang out ပေါ့ ပြောရမလားဗျ ပြောရတယ်ပြောရတယ် ဟိုမင်္ဂလာပါကိုမိကုန်းလေးနည်းမေးလို့ရလား ရပါတယ် ကိုယ့်နာမည်နဲ့အတန်းလေးမိတ်ဆက်ပေးပါ ။ကျွန်တော်နာမည်ကထူးမြအောင် Level +1 Foundation ပါ။ အခုဒီတေဘယ်တန်းနဲ့စအမြဲဆော့ပြလာမသိ Free time နေမှာတော့လာပြီးရိုက်ဖြစ်တယ်ဗျ ဘူးအခုလိုကျောင်းကတေဘယ်တန်းနဲ့လေးပေးထားတာဒီ student တွေတော့ပေါ့နော်အထူးသဖြင့်အခုတော့ဗာလေးခေါင်းညွှန်ရှိလဲမသိဘူး ။ကျွန်တော်အမြင်မှာတော့ဒီက relax လုပ်ဖို့အတွက်နေရာတစ်ခုလည်းတိုးတယ်ပြီးတော့ဒီမှာတငယ်ချင်းတက်တွေလည်းအများကြီးရတယ်ဗျ။ကျွန်တော်အခုဆိုရင် Foundation ရပါမဟုတ်ဘဲနဲ့ HG က Senior ကိုရီနဲ့ပါကျွန်တော်တော်တော်လေးခင်လာတယ် ဟိုမင်္ဂလာပါမိကုန်းလေးနည်းနည်းမေးလို့ရလား ဟုတ်မေးလို့ရပါကြ။ ကိုယ့်ရဲ့နာမည်နဲ့အတန်းလေးမိတ်ဆက်ပေးပါ ကျွန်တော်နာမည်ကထိုင်ရောက်တော့ပါဗျာ။အခုအတန်းကတော့ class E higher diploma မှာတက်နေပါ အခုဒီ BUC က campus 3ခုလုံးပါလေဘယ် campus က main ကလေးအချောဆုံးလို့ထင်လဲမသိ ။ campus လား။ campus ရကောင်းတယ်အချောဆုံးပေါ့ ကျေးဇူးပါ ။ဟုတ်ကဲ့ကျေးဇူးပါ ဘရိုမေကုန်းလေးနည်းနည်းမေးလို့ရလားမသိ ရတယ်ဗျာ ဘရိုရဲ့အခုနာမည်လေးနဲ့လက်ရှိတက်ရောက်နေတဲ့အတန်းလေးမိတ်ဆက်ပေးပါ ကျွန်တော်နာမည်ကအုပ်စုခန့်ပါတော့အခုလက်ရှိတက်ရောက်နေရတော့ higher diploma နောက်ဆုံးမို့ကြီး ဘရိုအခု library မှာဘာလုပ်နေလဲမသိ assignment လုပ်နေရဗျာ ဘရိုအတန်းပြီးသွားပြီပေါ့ ပြီးသွားပြီဗျာဟုတ် ဘရိုအဲ့လိုအတန်းနေပါလေလစ်ဖူးလားမသိ လစ်ဘူးရဗျာ အဲ့ဆိုကိုအတန်းလေးရတဲ့အတွေ့အကြုံလေးတစ်ချက်လောက်ပြောပြပါဦးဗျ အတွေ့အကြုံဆိုရင်တော့ကောင်းတယ်အိမ်နေရတော့တကယ်ချင်းနဲ့စုသွားပါတော့ကျောင်းကအမရလည်းမသိဘူးဆရာမလည်းမသိဘူးတကယ်ချင်းနဲ့စုပြီးတော့ကျောင်းလစ်တာပေါ့ကျောင်းကနေမှတခြားအပြင်တော့ မေကုန်းလေးခုလောက်မေးလို့ရလားမသိ ဟုတ်ရပါတယ် အမရဲ့နာမည်နဲ့အတန်းလေးမိတ်ဆက်ပေးပါ ဟုတ်ညီမနာမည်ကဆောင်းရှင်တန်ပါ HD business ကပါ ညီမဟိုဟာအဲ့လို assignment နီးရခါမှာမပြီးရခေါက်တွေပါရှိလား ဟုတ်ရှိရ အဲ့ကြရင်ဘယ်လိုခံစားရလဲ အဲကြရင်အဲ့လိုအချိန်မီမီနဲ့မထက်နိုင်ပါဆိုလို့ဆိုပြီးအဲ့လိုနေမအညာမေးလောက်ကလေးလည်းရှိရပါဘူးနည်းကြပါ ကဲအဲ့ဆိုရင်ဟိုဟာလေး BUC ကကျောင်းသားကျောင်းသူတွေအတွက်စကားလက်ဆောင်လေးပါပေးပါဦးဗျ ဟုတ်အခုကဟို February လလည်းနီးနေပြီဆိုတော့ဆောင်းမွေးလည်းရောက်တော့မှာဆိုတော့အားလုံးဆောင်းမွေးအမှတ်ကောင်းကောင်းနဲ့ဖြစ်နိုင်ပါစေ အမဟိုဟာမိကုန်းလေးတစ်ခုလောက်မေးလို့ရမလားဗျအမဟိုဟာနာမည်နဲ့အတန်းလေးတစ်ချက်လောက်မိတ်ဆက်ပေးပါ နာမည်ကနန္ဒာအောင်မဟိုခုလက်ရှိကကြတော့ higher diploma class G မှာတက်နေရပါတော့ IT တန်းမှာဟုတ် ဟိုအမ BUC မှာတက်ရတဲ့ခန်းစားချက်တွေတစ်ချက်လောက်ပြောပြပါဦးဗျ အဆင်ပြေပါတယ်ဟုတ်နောက်တကယ်ချင်းတွေကလည်းခင်မကောင်းပါဘူး